Hero လောကမှာဒီအဖွဲ့ကိုမသိရင်တင်ဟာ rock fan စစ်စစ်မဟုတ်သေးပါဘူးလျှက်စစ်အားအပြည့်နဲ့အစင်ပေါ်မှာပောက်ကွဲတတ်တဲ့စွမ်းအင်တွေမမေ့နိုင်စရာဂီတာ riff တွေနဲ့ကဘာကြီးကိုတုံလို့စီခဲ့တဲ့အဖွဲ့သူတို့ကတော့တခြားသူမဟုတ်ပါဘူး AC/DC ပါပဲဒီခီးလန်းဟာ1983ခုနှစ်မှာဩစတြေးလျနိုင်ငံစစ်ဒနီမြို့ကနေစတင်ခဲ့ပါတယ်စကော့တလန်ကနေပြောင်းရွှေ့လာတဲ့ညီကိုမဲခွန်နဲ့အဲဂက်ဆီယန်တို့ကဒီအဖွဲ့ကိုစတင်တည်ထောင်ခဲ့တာပါ AC/DC ဆိုတဲ့နာမည်ကသူတို့အမရဲ့အချုပ်ဆက်နောက်က alternating current direct current ဆိုတဲ့စာသားကနေရလာတာပါလက်စစ်အားလိုပဲပြင်းထန်တဲ့ဂီတကိုဖန်တီးမယ်ဆိုတဲ့အဓိပ္ပာယ်ပေါ့အစောပိုင်းမှာအဆိုတော် Bon Scott နဲ့အတူ AC/DC ဟာတကဘာလုံးကိုလွှမ်းမိုးခဲ့ပါတယ် TNT Highway to Hell စတဲ့တခြင်းတွေနဲ့ rock နယ်ပယ်မှာနေရာယူခဲ့ပေမဲ့1980မှာ Bon Scott ကွယ်လွန်သွားတာကြောင့်အဖွဲ့ဟာပြိုကွဲလို့နေပါဖြစ်ခဲ့ရပါတယ်ဒါပေမဲ့သူတို့အရှုံးမပေးခဲ့ပါဘူး Bon Scott ဆုံးပြီးတိတ်မကြခင်မှာပဲအဆိုတော်တစ် Brian Johnson နဲ့အတူ Back in Black ဆိုတဲ့ album ကိုထုတ်ဝေခဲ့ပါတယ်ဒီ album ဟာကမ္ဘာပေါ်မှာဒုတိယမြောက်အယောင်ရဆုံး album ဖြစ်စံချိန်တင်ခဲ့ပြီးသူတို့ကိုတမိုင်းဝင်စေခဲ့ပါတယ် Has Bass ကနေ You Shock Me All Night Long ထိအားလုံးဟာ classic တွေဖြစ်သွားခဲ့တာပဲ AC/DC လို့ပြောလိုက်ရင်ကျောင်းသားဝတ်စုံနဲ့ဆင်ပေါ်မှာအယူအမူကခုန်တီးခတ်နေတဲ့အန်ဂက်ဆီယန်ကိုမြင်အောင်ကြားမှာပါသူတို့ရဲ့ဂီတဟာရိုးရှင်းတယ်ဒါပေမဲ့ပြင်းထန်တယ်ဆယ်စုနှစ်9ခုကျော်ကြာတဲ့အထိသူတို့ရဲ့ high voltage စွမ်းအင်တွေက short မသွားခဲ့ပါဘူးအဖွဲ့ဝင်တချို့အပြောင်းလဲရှိခဲ့ပေမဲ့ AC/DC ဆိုတဲ့နာမည်ကတော့ rock and roll ရဲ့ကြောက်စာတိုင်တစ်ခုအဖြစ်ဒီကနေ့အထိရှိနေဆဲပါတကယ်တော့ AC/DC ဆိုတာဂီတအဖွဲ့တစ်ခုတက်တင်မဟုတ်ပါဘူးဘလို့အခက်အခဲတွေရှိအရှုံးမပေးပဲရှေ့ဆက်ရမယ်ဆိုတဲ့ rock spirit ကိုကဘာကြီးကိုတင် जा ပေးခဲ့တာပါသူတို့ရဲ့လက်စစ်လိုင်းတွေကတော့ကြောက်ခစ်ကနေအာကာသခစ်အထိဆက်ပြီးတုံခါနေအောင်မှအသေးချပါပဲrock လောကရဲ့မီးတောက်ကြီး AC/DC အကြောင်းကိုတင်ရောဘလို့ထင်တယ်လဲသူတို့ရဲ့ဘယ်တခြင်းကိုအကြိုက်ဆုံးလဲဆိုတာ comment မှာပြောခဲ့ပေးပါဦးအခုလိုစိတ်ဝင်စားစရာဂီတသမိုင်းကြောင်းတွေထပ်ကြည့်ဖို့ like and subscribe လုပ်ထားဖို့မမေ့နဲ့အောင်နော်နောက်ဗီဒီယိုမှာပြန်တွေ့မယ် see you